အားလုံးပဲမင်္ဂလာပါခေါင်းရောက်ချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ချန်နယ်ကနေချာသောလက်ဘက်ရဲ့လူသိနဲ့အကျိုးကျေးဇူးများနဲ့အသုံးဝင်ပုံများကိုတင်ဆက်ပေးချင်ပါတယ်ချာသောလက်ဘက်ဘင်ကိုကိုယ့်ရင်နဲ့ပေါင်းထောင်ကျော်ကလေးကစစ်ဘက်ဝင်ဘင်နဲ့တုံးယူခဲ့ကြတာဖြစ်ပါတယ်ဆက်ပြီးရတဲ့လုံမရှုပ်သလိုနေရာလဲတင်းမြူတဲ့ချာသောလက်ဘက်ဘင်တွေကိုလူ
ကျမရင်းနဲ့လပ်ပါဆိုင်ရာအကျိုးကျေးဇူးတွေကြောင့်ရှားသောလက်ပတ်ကိုနှိပ်ပါများစွာတဲ့ကသုံးပြုလာကြတာဖြစ်ပါတယ်။ရှားသောလက်ပတ်ပင်အားလက်တွေပဲရှိနေပြီးအယောင်ကအစင်းရောက်မှာရွက်တွေရဲ့ပြတိဖက်စီမှာဆူလေးတွေအစီပါဝင်နေပါတယ်။မြင့်ခုံကိုခါလိုက်ရင်အတွင်းချက်လေးသားကစိမ့်မဖန့်ကြီးကြီးလေးပါအရသာကခါတက်တက်ရှိပါတယ်။ရှားသောလက်ပတ်မှာကယ်လိုရီ၊ပရိုတင်း၊အဆီဒက်၊အမြစ်ဓာတ်
Bago, then at a Kuritasi Benami, Korean Yamugo, Nenge the Down below Bibare. Nabi Kanago, Doka Bin and a Boomer Chum of Walla only, Shadon Labagatasi Benaima de. The minute, during the Jadago Jazzi de, Diego, Shadon Labayi, the weddings on the Zonzalo, Top Bayin, Sijo Pinne Durima, during the Jao, Lobin and Shidago, Lila Dushi Tabare. Tajan Naga Sijo Gudabu, Tedoroyama, Shadon Labaga Yiji de Niama, Pawin Lamelo Yusa Jabare. The Kushidaga. ယောဂမရှိတဲ့သူတွေစားသုံးမိရင်နော်သူတို့ရဲ့အချို့တဲ့အရန်ကြဆင်းပြီးမလိုတဲ့ပြဿနာတွေဖြစ်လာနိုင်တာကိုသတိပြုရပါမယ်။နံပါတ်3အသားရွယ်တဲ့၃နိုင်နဲ့ဒါကတော့လူတော်များများတိမိသားအချက်ဖြစ်မှာပါ။ကိုကိထလို့တဲ့လကုန်တွေထဲမှာရှားသောလက်ဘက်ကိုထည့်သွင်းထားလို့ကြတာကိုတွေ့ရပါတယ်။ရှားသောလက်ဘက်ပင်မှာဒီတဲ့အများကြီးတလုံးထားသလိုအစိုးတက်ကိုလည်းထိမ့်ပစ်စီလို့ဆိုရင်လုံးဝမထင်ပါဘူး။နောက်ပ
ပြည်နယ်သူတွေတနာတွေလှုပ်ဖို့တော့လိုအပ်ပါသေးတယ်။နံပါတ်၄မိလောင်နိုင်ငံတွေကိုတက်တာစီတယ်။ဒါလည်းရိုးရာစစ်ကူညီတမျိုးပါ။ရှားဆောင်လက်ပတ်ပင်ကိုမစားသုံးပဲအေးရဲဘဘလက်ချင်းကအသားရင်လက်ပစီတဲ့အပြင်မိလောင်နံမိလောင်တန်နဲ့အေးပြားနာတချို့ကတက်တာစီတာကြောင့်ဟိုးရင်ကလေးကအခြားတဲ့အချို့နဲ့အရင်နိုင်ငံမှာစစ်ဘက်ဝင်အပြင်တမျိုးဖြစ်တုံးပြုခဲ့တာကိုတက်တည်တွေ့ရှိထားပါတယ်။နံပါတ
ဆောင်းလဘက်ကြီးနဲ့ပုံမှန်ဘလို့ကျင်းပေးရင်တွားကျမ်းမာရဲ့အတွက်အကျိုးရှိစေမှာဖြစ်ပါတယ်ဒါတွေကဆောင်းလဘက်ရဲ့ကျမ်းမာရဲ့အကျိုးကျေးဇူးတချို့ပဲဖြစ်ပါတယ်သူတွေတနာတွေနဲ့စံသမှုတွေပြုလုပ်ဖို့လိုအပ်နေသေးပေမဲ့ဆောင်းလဘက်မှာအခြားကျမ်းမာရဲ့အကျိုးကျေးဇူးတွေလည်းရှိနေတာကိုတွေ့ရှိနိုင်ပါသေးတယ်ဒီပြားနဲ့လာပါဆိုင်ရာအတွက်ဆောင်းလဘက်ဘင်ကိုကျေပြန့်သုံးဆ
ကျွန်တော်တို့ဘီဒီယိုလေးကိုစောင့်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။